Chỉ
long na yan yan lo ya ba de chu yang chin ne de long da le nya ye chan na re ha mye mye khai de mingala kaung ji mo
Me, 퉁칼
pada yang ibu Yesus nama kita pacar bagi terutama le kuning ini dan ketika kita bersama ini upat naik dan dia melalui tinggi ha cil petunha cima terutama ayahu cil sebabi Terutama mau jomir yang handuk, terutama yang
parti ku bitungan iti ro anak di patri kero menen menen pate ate kami kitu nya mate ku kero ka kyo ile tha ana jesu kene dimene patsin do lekhat ti ningla ti nya ku ya Pakai pintu usui dua negro, terutama mau cobi yang tentu putri nanti baku, cuma ada tujuan Yesus di jauh jauh di bawah. Life.
กระดิ่งอยู่บ้างล่ะกระดิ่งอยู่บ้างเลยจีสุรินเนอกุชิมาจันโหนอกูถ้าเราพี่น้องไล่พระเยซูโกพี่ขอบาเรตรุตาตรุอนาตานี่พี่น้องไล่ไปมาจันโหมองจอวิญญาณดีมาเป็นเตปามาอีปากาจโนอีเลทถะมยาอะจิจโนอีเลทถะมยาตีไปดีนี่ตีปาบีจะได้มาซาอยู่เมมาซาอยู่อะเตกโกซูรีไดออะเตกโกซูรีไดกาวมีจิสิกาวมีจิสิซูรีจิสิซูรีจิสิชาดาลิจิสิชาดาลิจิสิซีเยจิสิซีเยจิสิจามาลิจิสิธรรมดิพิเศษนาลิพิเศษนาลิพิเศษทาวรพยาอีทาวรพยาอีอภิโดไลอีอภิโดไลอีฉิฉิเมตตาภิฉิฉิเมตตาภิกองโกสวากองโกสวาจิชุเจ้าจิชุสังชอบเมหุจิชุสังชอบเมหุกะรีปุวาอีกะรีปุวาอีจิสุติเนตะรุตะมีมาเตนเตปาจมามาเตนเตปาดีจมาเรเนปามองจอมีญาโกมองจอมีญาโกจมาอีจมาอีเลทัลเนญะภิเลทัลเนญะตีไปดีตีไปดีเยเรมาซาอยู่เยเรมาซาอยู่อะเตกอนซูรีดาอะเตกอนซูรีดากาวดิจิสีกาวดิจิสีซูรีจิสีซูรีจิสีชันดาลิจิสีชันดาลิจิสีซีเยจิสีซีเยจิสีจามาดิจิสีจามาดิจิสีนาดิจิสีพยาธิที่อภิโดเนี่ยอีพยาธิที่อภิโดเนี่ยอีชิเสเมตตาภิชิเสเมตตาภิกองมุสวากองมุสวาจิชุสังชาเมหุจิชุสังชาเมหุกรีติสาภิวายีกรีติสาภิวายีจีซุติเนดิเนอะเตชโนมุโดพยาธิที่ชิธรรมยุคีดุญญาชิมะเวปะดิหุขันเชปิจาโตအကျဉ်းလေးမရလို့ပုံမှာတော့လကောင်ကျွဲရောက်လာတော့ဓမ္မမင်းဆွေများပုံမှာထူးကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်အစစရှိရာဖရာရှိလူရှိမှာပဋိသစ္စာပြောကြားတော့အကျဉ်းဒရူတာဒရူတမေဒီဒီမီဒီယိုကတိသသာတအမတရားတိတိများရှိပါသလားဒီနေ့သူပစီများရှိတဲ့ဆိုရင်အခုဆွေမျိုးဘူးဖြစ်ပါတယ်လက်ဆွဲဒီဘက်ကနေသာသမီများများရှိကြောပါကျေမြတ်လို့ဒီခုချိန်မှာသူတို့ရဲ့ချက်ချင်းမေတ္တာပြသပေးနေတဲ့လက်ဆွေဖြစ်လို့အချိန်ဖြစ်ပါလေ Jesus ini dimana terutama mengucap kita ini terutama demi makin terpadu di jadi kisah juga akan terutama tadi akhirnya jadi suwi oleh suwi kepala raja pari suwi-suwi jadi tanggu jiwa ayah jadi jadi demi akhir cesilu biar ayah jadi terutama cesilu biar ayah jadi ခရစ်တော်ရဲ့ချက်ချင်းမေတ္တာနဲ့သူတို့လည်းမရဘူးဒီသူတို့ရဲ့အတ္တကိုစုရိတောင်းတစ္ဆာရှိစွာပြောင်းတင်ဆက်ဆံပြီးတော့မောင်ကျော်မိရန်ပတ်သားတဲ့ဒီစစ်စစ်ဥစ္စာအားလုံးလည်းဒီသူတို့ရဲ့
ပန်တာဥစုကြောင့်ဒီနေ့တည်ဖြစ်ပါတယ်အခုချိန်မှာတို့တမီတို့တာလီဒီတို့တမီတမီဟုလက်ဆွဲပြီးမှဖြစ်ပါတယ်လက်ဆွဲဆွဲတဲ့ချိန်မှာအာဆောလီစုဘေဖို့အမရှင်မြပါလို့ယေရှုနာမဖြင့်ဖိတ်ခေါ်ပါတယ်ချင်းမှာလက်ဖက်ရည်ထူးဖို့ဖြစ်ပါတယ်
လက်မှာရေးထိုးတဲ့အချိန်မှာကျွန်တော်တို့တတိတန်အဖြစ်ဆရာမဘီဘီတင်ကနေပြီးတော့ပြဆိုပါပြီးမှာဖြစ်ပါလေလို့ပထမဦးဆုံးအနေနဲ့သရုပ်သားဒုတိယအနေနဲ့အရာများပစိပိသစင်ဖိတ်ပေါ်မှာဖြစ်ပါလေသူတို့တမီးမှာသင်ပါတဲ့ဖက်က
ရန်များတော်၎င်းအထူးကျေးဇူးတင်ရှိကြောင်းပြောကြားလိုပါရယ်အခုအချိန်မှာကျွန်တော်တို့ချင်းမြင်ပေးမယ်လက်မှတ်ကိုဒီကနေ့ပြီးတော့ဖတ်ကြားပေးမှာဖြစ်ပါရယ်ဒီလက်မှတ်ကိုဖတ်ကြားပေးပြီးဒီနေ့တန်ရှင်တော်လက်ထပ်မင်္ဂလာဟန်နေမောင်ကျော်မင်းလျံနေမနံတပဒုပပအချင်းအစစ်စင်ထလောင်းပြီးတော့ကျင်းပမှာဖြစ်ပါရယ်မြန်မာနိုင်ငံ AG အဝဂတိအသိတော်များအထွေထွေသာသနာတော်စီ General Council of Assembly of God of Myanmar ထိပ်မြင်္ဂလာတည်တည်ခံလက်မှတ်တရုတ်သားမောင်ချုံမီလျံမိုတေဂရေငါးရဲ့မေလ1998အဘဦးဇုံချုံအလုအကတောင်းဘူးနေရလေးစာချင်းပြည်နေရေစွာမျိုးနေခွေတော်ကြီးစွာသူတို့တတိဖက်ကဖမှာဖြစ်ပါလေအမိမမြန်ပါတဲ့မိုတေဂရေဆယ်ယံတုလာ1996ခုနှစ်အဘအမိဦးစွေသူစကန်ဒေရာကြီးကလေးမျိုးနေတတတဆေနာဟုကျွန်တော်ဘုရားသခင်အမှုတော်ဆောင်တူအနေဖြင့်မောင်ကျော်မီးရနဲ့မှတံပါသေးလို့ဟာ2019ခုနှစ်ဧပြီလ20ရက်နေ့တွင်ခမဲတော်တားတော်တရှိတော်ဝိညာဉ်တော်၏နာမတော်ဖြင့်၌အချီလင်မယားအဖြစ်လက်ထပ်ပေးပါကြောင်းလက်ထပ်ပေးသောဆရာတိခါရောယဆရာဦးဂျွနာဗထန်ဘူတိမ်ဦးဆရာဟာမောအေဂျီအတိုင်းတော်ကလေးမျိုးဖြစ်ပါလေဒီမင်းရဲ့တန်ဆုံသောလက်ထပ်ထိပ်ပြခြင်းဖြစ်ရှိသောမောင်ဂျော်မီလျံရဲ့မာညင်တဲ့ပါလူဒီယနေ့ဒီအချိန်ကနေစပြီးတော့နောက်ဘုံတော့တကူဒီဖြစ်ပါလေသူရဲ့ရှစ်စစ်ဘဝမှာလဲအခြေအနေမရာအိမ်ထောင်တိဒီနေ့တည်ထောင်ပြီးကြောင်းလဲဒီကနေပြီးတော့ထပ်လောင်းပြီးတော့ကျင်းညာလို့ပါလေယနေ့အစပြီးတော့သူဘဝရှစ်စစ်အတ္တတာမှာဘုရားသခင်နဲ့အတူလိုက်ရှောက်ပြီးတော့အတ္တတော်အိမ်ထောင်မေတ္တာစုတီထောင်ဘောအကြည်လင်မယားမေတ္တာစုအသိဖြစ်ကြောင်းဒီယေရှုနာမဖြင့်ကြည်ညာလိုပါれဘုရားရှင်ဘုရားတော်လာသည့်အတိုင်းဘုရားသခင်ပြုတ်ခဲ့၍တဘူတီနာသောအရာလူမကွေးမကွာစရာယေရှုတည်းနဲ့အခုအချိန်မှာစာတပီကိလက်မှယူဖို့ဖြစ်အချက်ဖြစ်ပါれသရုပ်သားနဲ့သရုပ်သမီးလက်ဖာချေပေတဲ့အချိန်မှာအပရိသတ်များအလုံးလက်ကိုတီချဩဝါရပေးချဖို့ဒီကနေ့ကျင်းညာလုပ်ပါရဲစာတိကေယူဖို့မောင်ချုံမီညာနေမနေပါတေလူကိုယေရှုနာမဖြင့်ပေးဖို့ပါရဲတဲ့ကုလိုမြေဆုနာမဖြင့်ကျွန်တော်ဒီသရုပ်သမင်းသရုပ်တမင်္ဂလာဆောင်ဝယ်မှာကြောက်ရွံ့လာတဲ့အာယုံကြည်သူရောက်တိုင်းပေါ်မှာလည်းကျွန်တော်ဖတ်ခင်ကိုစားကျွန်တော်ထိုးပြီးပြင်ကိုသင်ပါတယ်ကောစီစီသာအမြဲကြီးပဲဒါကသူနဲ့ဘောစားပြောမယ်ဆိုတော့
တော့ငေဖဲငေဖဲဖြစ်ပါတယ်ငေဖဲကငေဖဲဆိုရင်ဟိုတော့ငင်းငင်းကလည်းဖဲထားတာဖြစ်ပါပဲအဖြစ်လို့လဲဆိုတော့ငင်းငင်းကဖဲတာမဟုတ်ဘူးဥစားငင်းငင်းတဲ့ကဖြစ်တာအဲအဲ့တော့ဒီနေ့မှတရားပြပါဦးဖဲနေမင်းပြောနေပါတယ်အဲတော့ဥစားမင်းငင်းဖဲငင်းငင်းလေးရဲ့နော်အဲအခုဒါပေမဲ့သူကမြင်တော့လေဩဇာဖြစ်တာပဲတာသမီ9ယောက်ရပါတယ်ဒါပေမဲ့မိဒီလည်းရကြပါပြီအဲသူနောက်ဆုံးတော့မွေးတဲ့ဖို့လည်းမရှိတော့ဘူးမြင်မြင်ဖျက်ဆိုတော့ငယ်အလိုပဲဖြစ်ပါတယ်တော့အခုကအခုကျွန်တော်တို့မိနေဟာရှင်သူတို့မွေးချင်းထဲမှာ3ယောက်3ယောက်ယောက်ဖြစ်ပါတယ်အဲ3ယောက်မြောက်ထက်ကကျွန်တော်အခုဟိုတရုတ်တမီကိုလာရောက်မှမင်းပါမျက်စိမှာလာတောင်းပြီးတော့မှအခုမင်္ဂလာဆောင်ဖြစ်ပါတယ်မင်္ဂလာဆောင်လည်းကျွန်တော်ညရဟောစာမနောဖကပြောပြတယ်ဒီမှာကဘောသာနိုင်ငံချအမေရိကန်ဆိုတော့ဟိုဘယ်လိုမျိုးပြောကြမလဲဆိုတော့ဂျာပန်ဝါလိရှိတယ်တော့အဲဒါပေမဲ့လည်းတူတူတူနဲ့ဘောသာဟဲမီမဖြစ်ပဲနဲ့ကျွန်တော်တို့တူတူတူနဲ့ဘောသာပြီးသွားတာလည်းဖြစ်တယ်ကျွန်တော်တို့ကြားရတာလည်းဒါကစီဝေးဝေးမပြောချင်ဘူးအိုးဘာလဲတကယ်တကိုချိန်မျိုးသားချင်းလို့တယောက်နဲ့တယောက်တစ်ဖက်ဘောသာလုံးပြီးတယ်မှာဟိုဘာလဲပြောသွားတာလည်းဒါဘုရားရှင်လုံးလုံးပါလေဘောသာကျွန်တော်မိမဖက်ကလည်းပြောချင်ပါလေအဲနောက်ဆုံးတော့နောက်ဆုံးကိုလည်းဒီကနေပြီးတော့မှဟိုဘောသာပါနေအမေရိကန်ကိုပြန်သွားရမှာဖြစ်ပါတယ်သူတို့ပညာမတတ်တော့လည်းပဲဒီလိုပဲသာသမီတွေကဒီမှာလည်းခါကြတော့ဟိုနိုင်ငံခြားတဲ့အမေရိကန်တွေတော့ပြတော့လွတ်လွတ်ကျတယ်ဆိုတာပဲသာသမီတွေရဲ့မက်ထရီပေါ်မှာအင်္ဂလာမဲတော့ကျေယူတိတတ်တယ်ဆိုတာကိုလည်းထေဖြစ်ကနေတော့ဒီကတည်းကထေကူစားပုံယူဝင်ရောက်တဲ့အကြောင်းကိုလည်းကျွန်တော်အနေနဲ့ပြောချင်ပါတယ်အဲနောက်ပြီးတော့တို့ဘောဆောင်ပါတော့အခုတော့ကြောက်ရွံ့လာကြတယ်ကျွန်တော်မထင်မဘူးကျွန်တော်မထင်မဘူးတော့ဆရာတော်ချင်းမိင်္ဂလာဆောင်လိုက်ဒီလိုပဲလာကြတာပြောတော့ခင်ဗျဟိုမှာပဲအစီအစဉ်ပြီးသွားမယ်ကျွန်တော်ဘယ်လိုဖြစ်တာလဲဆိုတော့ကျွန်တော်အားကိုဝင်နေသွားတယ်ဝင်နေတယ်အခုတော့ပြန်နေပြီးတော့ဒီလိုပရိသတ်ကြီးနဲ့အခမ်းအနားလေးဒီလိုလေးလုံးဝတခါကြတော့တကယ်ကိုလည်းကျွန်တော်အနေနဲ့ဝန်တာတော့တယ်အဲ့အလိုပဲဟိုနှစ်ဖက်တော့မိဘအနေနဲ့အဲ့လိုပဲဝန်တာတော့မယ်လို့ကျွန်တော်ယုံကြည်သူများကိုလည်းဟိုစာရင်တင်ရလိုက်ခြင်းနဲ့နောက်ပြီးတော့ဘုမာမန္တမှာလည်းတကယ့်ကိုဟိုစာကြည့်ကြခန္ဓာအဖပင်နာကြီးကျွန်တော်ရုပ်ရင်တွေ့ပါလိမ့်မယ်အဲ့ဒီမာနာဒီမျိုးလို့ကျွန်တော်ဟိုစာမမြင်ဘူးပါဘူးအဲ့လိုမျိုးမာနာကိုပြင်ဆင်တဲ့ဟိုစာဘာလို့ပြင်ဆင်တဲ့အဲ့တပ်မိသားစုဒီကောနော်အဲ့ဒီဟိုစာလည်းတအားပဲအာမိဘတွေနဲ့တအားကြည့်ဦးတင်ပါတယ်။နောက်ပြီးချက်ပြုတ်တဲ့အနေနဲ့လည်းဟိုမိသားစုနဲ့တိုင်းရဲ့စီယုံရဲ့လက်အဟောစာမြင်မြင်ချက်မြင်မြင်လို့ရှိတဲ့လူနေနဲ့အဲ့လိုပြီးသွားတာလည်းကျွန်တော်မြင်ရတဲ့ခါကျတော့အင်မတန်။ဒါတိုင်းရဲ့စီယုံရဲ့သူတို့အဖေဖေကဟိုမိသားစုဝန်းတောင်းနဲ့ပုံရင်ကတာလည်းမြင်နေခါကျတော့ကျွန်တော်ရန်ဝန်းတာလည်းရန်ကိုဝန်းတာလည်းဆိုတဲ့တော့သူတို့နဲ့တော့ကြည့်ဦးတင်စကားပြောချင်ပါတယ်။ကနေကျေးဇူးပါတယ်ကျွန်တော်လည်းဟိုခုနသရုတ်တော်ပြန်တယ်ဘုံလုံးကြောက်ကြတော့ကျွန်တော်တော့ဘူလူလေးပဲကျွန်တော်လည်းတော့အဲ့တမီးကအခုကျတော့တမီးအကောင်းဆုံးသူသားချင်းလို့ချင်ပါတယ်ပြီးတော့ကျွန်တော်တင်းတင်းသကားပြောချင်တာပါတေဝိစာရည်နဲ့အခုလျှောက်ရှိလာကြတဲ့ဒီပါဒီကမနာမများအခုလိုဒီမင်္ဂလာချင်းကိုလက်ထစင်တယောက်လာနေကြတဲ့အတွက်ဘုရားသခင်ပေါ်တင်းတင်းနေတဲ့အကောင်းဆုံးပေါ်ပါသိတူနေကြအောင်ဆွေးစုပါမယ်ဟောဒီတော့ဒီဘုရားကျောင်းကျွန်တော်တို့ဘုရားကျောင်းလက်လာကနာမတည်တည်နေနေတော့ဒါလည်းကျွန်တော်တို့ဒီလိုခဏလောက်လာကျင်တာကျွန်တော်တို့လူနည်းစုအတင်းတော့အင်းသားမဖြစ်တဲ့အတွက်ဒီနေ့လက်ခံခြင်းရဲ့ဆိုပြီးတော့ဒီလမ်းဒီပတ်တစ်ကျော်ကျောင်းဥပဒေနဲ့ဟောတစ်ထလုပ်ကြည့်တယ်ဘုရားကျောင်းပြီးတော့အခုလိုဒီဘုရားကျောင်းကိုတုံ့ပြန်ပြည့်ဘုရားခင်နဲ့အဲ့ဒီဒီလမ်းပတ်တစ်
ဒီလိုပါဒီက
ီဆောက်ရမယ်ဇနီးမောင်နှံအသက်သာနိုင်တဲ့ကောင်းကြီးကိုတော်လောင်းလေကောင်းကြီးပြည့်မင်ဖြစ်တော်ကြောင်းဂျေဇုအပေါင်းတို့ကိုချီးမွမ်းတဲ့ခါမှာကေတင်ပန်ရှင်ယေရှုရဲ့နာမကိုအမည်ပြုလေတူးဆောင်ကြပါလေဖခင်တခင်အာမင်ဂျေဇုရှင်ရဲ့အခုကျွန်တော်ပေးတရားခံချင်တာတစ်ချက်ရှိပါလေအခုမကြက်ခင်မှာကျွန်တော်တို့အစီအစဉ်ပြီးဆုံးတော့မှာဖြစ်ပါလေဒီပြည့်ကြွားရောက်လာတဲ့ဓမ္မပိဆုံများအားလုံးမတ်တထားပြီးတော့ကျွန်တော်အနေနဲ့တော့ကောင်းကြီးပေးမှာဖြစ်ပါတယ်။ကောင်းကြီးပေးပြီးအပြည့်တအားလုံးမတ်တထားပြီးတော့ဒီမနေ့သရူသားသရူသမီးနဲ့အယားနဲ့ဖြစ်ပါတယ်။ဤရှိမှာတစီရဲ့ပြီးတော့ဒီနေ့ကြွားရောက်လာတဲ့ဓမ္မပိဆုံများအားလုံးလက်ဆက်လုပ်ဆက်မှာဖြစ်ပါတယ်။အရာကြီးဒီမှာတပ်ဖို့ကြိုက်ပါဖြစ်ပါရဲ့တပ်ဖို့အားလုံးစိုက်ပြီးတလူဖခင်ဥစွေလူပြီးစီပေးတဲ့တို့အင်းတို့တော့ဖို့ဖြစ်ပါရဲ့ဆိုရအောင်ထားတော့ပြီးအောင်ကြည့်ပြရလို့ပါလေအားလုံးမတတ်ထားကြပါစို့ဟာလေလုယာအသက်ရှင်တော်တော်ထာဝရမြတ်စွာဘုရားဒီနေ့ဒီစီပေးတော်နေထူအတွက်ဘုရားယေရှုတည်ပါ၏ဘုန်းကြီးတို့ဗျာလိုက်ပြပို့ဆောင်မှုတို့ကြောင့်ကျေးဇူးတော်ရှင်မှကြပါ၏။ဘုရားရှင်အခုချိန်မှာကျွန်တော်တို့အစစ်အစစ်မျိုးတည်တော့မှာဖြစ်ပါလေ။ဘုရားဘုရားဆက်ရှိပြီးအားလုံးလည်းလည်းလက်တော်ကိုဆက်ကအတန်ပါ၏။ဒီတိအမှုအရာကခမေတော်ဗျာတားတော်ဗျာကျေးဇူးတော်ဘုန်းကြီးတို့ဗျာလိုက်ပြပို့ဆောင်မှုတို့ကြောင့်ကျေးဇူးတော်ရှင်မှကြပါ၏။မကုန်မခနိုင်သောအဖခမေးတို့၏ချစ်ချစ်မေတ္တာတော်တတော်ယေရှုခရစ်တော်၏မဟာကြီးစုကရုဏာတော်ဖြင့်တန်ရှိသောဝိရောဟိလမ်းပြပူဆောင်ခြင်းတို့သည်ယရိမာဆာ၏ကာလအစဉ်၏တရှိတည်းပါစေသောအာမင်ယေရှုရှင်၏အခုကျွန်တော်တို့ယုံကြည်တိခတ်ပြီးတော့ကျွန်တော်တို့ရှိဖို့တော်မှာဖြစ်ပါတယ်
to you to ya chin me chin chin phi ma lu ye a kha khe du chong twi le kim sai ba phya myat tham ba we sakat ga ye by you all the time, all the time.
for you all the time. All the time. You give me joy and happiness in my life. All the time. All the time. Ooh. Ooh. All the time. All the time. Do vientela